မင်္ဂလာပါဇန်နဝါရီလ10ရက်နေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့မှာတော့ရခိုင်ပြည်နယ်အတွင်းလုံခြုံရေးအင်အားတွေတိုးမြင့်သွားမယ့်သတင်းရခိုင်မျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကိုနှုတ်ထွက်ခွင့်မပြုသေးဘဲဆိုင်းငံ့ထားတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာဖြစ်ပါတယ်ရခိုင်ပြည်နယ်အတွင်းတကြောပြန်တိုက်ခိုက်မှုတွေပြန်လည်ပြုလုပ်တော့မယ်လို့ ARSA ကကြေညာချက်ထုတ်ပြီးတဲ့နောက်ပိုင်းလုံခြုံရေးအင်အားကိုလွယ်တယ်လို့တိုးမြင့်သွားမယ်လို့သိရပါဗျ။ဒုက္ခသည်တွေပြင်လည်လက်ခံရေးလုပ်ငန်းစဉ်ကိုအနောက်ရှက်မဖြစ်အောင်တည်ငြိမ်အေးချမ်းရေးဖြစ်အောင်လှုပ်တင့်လှုပ်ထိုက်တာဆောင်ရွက်နေတဲ့အပြင်နောက်ထပ်လုံခြုံရေးအင်အားလိုအပ်ရင်လိုအပ်တယ်လို့တိုးမြင့်ပြီးဆောင်ရွက်သွားမှာလို့နိုင်ငံတော်တိုင်းနိုင်ငံရုံးညွှန်ကြားရေးမှူးချုပ်ဦးစော်ထေးကအတည်ပြုပြောဆိုလိုက်ပါတယ်။အကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားချင်းခံရတဲ့ ARSA အဖွဲ့ကိုနိုင်ငံရေးအရတော်၎င်းဘာသာရေးအရတော်၎င်းနှီးလန်းအမျိုးမျိုးနဲ့အပိတ်ကူညီခြင်းမပြုလုပ်ဖို့နိုင်ငံတကာအတိုင်းအဝိုင်းကိုမြန်မာအစိုးရဘက်ကလည်းမြစ်တာရက်ခံထားတယ်လို့သိရပါဗျ။2019ခုနှစ်ဩဂတ်လ25ရက်နေ့ကမောင်တော်ဒေတာအတွင်းကလော်ဂျိုရဲ့တပ်ဖွဲ့စခန်းတွေစီးနေတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီး ARSA အဖွဲ့ကိုအကြမ်းဖက်အဖွဲ့အစည်းအဖြစ်အစိုးရကကြေညာထားတာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်တရိတ်ဆန်ဦးရင်ရဲ့112နှစ်ပြည့်အထိမ်းအမှတ်ပွဲတော်ကိုလာမယ့်13ရက်နေ့နဲ့14ရက်နေ့တွေမှာပြုလုပ်သွားမှာဖြစ်ပါတယ်။ရန်ကုန်တရိတ်ဆန်ဥယျာဉ်ကြီးကြပ်ရေးအဖွဲ့နဲ့ခိုင်မြင့်ဝေပရိုက်တာလူငယ်များအဖွဲ့တို့ပူးပေါင်းကျင်းပသွားမှာဖြစ်ပါတယ်။ကလင်းငယ်ရဲ့ဖြောပြေမှုအစီအစဉ်တွေတရိတ်ဆန်အမျိုးမျိုးရဲ့ကပြတင်ဆက်မှုတွေမျက်လင့်နဲ့အခြားပျော်ဝဲရှင်ပွဲတွေအပြင်ဈေးရောင်းပွဲတော်တွေပါဝင်မှာဖြစ်ပါတယ်။ပွဲတော်ရဲ့အစီအစဉ်တွေကရရှိလာတဲ့အလှငွေတွေကိုခိုင်မြင့်ဝေလူငယ်ပရိုက်တာအဖွဲ့ကိုလှူဒါန်းမှာဖြစ်တယ်လို့ရန်ကုန်တရိတ်ဆန်ဥယျာဉ်ကြီးကြပ်ရေးအဖွဲ့ရုံးကတဆင့်သိရပါတယ်။ဒီကလေးလာကရန်ကုန်မြို့မဟာဗန္ဓလတန်းကျန်ရှိမှာတော်စီအညာထိန်းသိမ်းကာကွယ်ရေးအဖွဲ့ရဲ့မုံမိုးတို့အတွက်ရင်းနှင်းစကားတန်ကမ်ပိန်းကနေစက်ကူနဲ့ပြုလုပ်ထားတဲ့တော်စီရိုင်းရုပ်တွေကိုလည်းဥယင်အတွင်ပြသသွားမယ်လို့သိရပါဗျ။ရန်ကုန်တရိတ်ဆန်ဥယင်ကို1906ခုနှစ်ဇန်နဝါရီလ25ရက်နေ့မှာစတင်တည်ထောင်ခဲ့ပြီးတရိတ်ဆန်မျိုးစိတ်ပေါင်း132မျိုးထိန်းသိမ်းပြသထားပါတယ်ခင်ဗျာ။မန္တလေးမြို့မှာဖွင့်လှစ်ထားတဲ့ပြည်လဲထူထောင်ရေးစခန်းကနေမူရစ်စေးဖြတ်ပြီးသူတွေကိုတမွေးပညာသင်တန်းတွေအခမဲ့ဖွင့်လှစ်တင်ကြားပေးနေတယ်လို့သိရပါဗျ။ဒီနေ့မနက်ကစပြီးအောင်မြေသာဆန်မြို့နယ်83လမ်း10လမ်းနဲ့12လမ်းကြားမှာဖွင့်လှစ်လိုက်တဲ့ဒီစခန်းမှာမူရစ်စေးဖြတ်ပြီးသူ20ဦးကိုပုံနှိပ်လုပ်ငန်းနဲ့ကွန်ပျူတာသင်တန်းတွေတလားကြော်ကြာတင်ကြားပေးသွားမှာဖြစ်ပါတယ်။သင်တန်းတယောက်သူတွေရဲ့တဲခိုနေထိုင်စားတောက်ရေးတွေကိုအစိုးရကတာဝန်ယူပေးသွားမယ်လို့သိရပါတယ်။ဒီသင်တန်းပြီးရင်တော့ဧပြီလမှာထပ်မံဖွင့်လှစ်မယ့်သင်တန်းမှာစိုက်ပျိုးရေးတင်တဲ့အပြင်ဆိုင်ကယ်ပြုပြင်ရေးတင်တဲ့တွေကိုပါထည့်သွင်းတင်ကြားပေးသွားမယ်လို့စကန်မန်နေဂျာဦးစော်ထိုင်လင်းကပြောပါတယ်ခင်ဗျာတကယ်လို့နောက်ထပ်တင်တဲ့ကိုကျွန်တော်တို့ကလေးလပိုင်းမှာပြန်ဖွင့်ဖို့ကျွန်တော်တို့ဟိုစီမံချက်ဆွဲထားပါတယ်ဒါလေးလပိုင်းမှာပြန်ဖွင့်တဲ့အချိန်မှာဟိုပြန်ပြီးတော့ဒီကကလေးတွေကလိုအပ်လို့ပြန်လာတက်မယ်ဆိုရင်လည်းတက်လို့ရပါတယ်ကျွန်တော်လက်ခံပြုပါပါဒီစကန်ကို1992ခုနှစ်ကစတင်ဖွင့်လှစ်ခဲ့ပြီး2019ခုနှစ်မှာဒေါကင်ဂျီဖောင်ဒေးရှင်းကအကြီးစားပြုပြင်ပေးခဲ့တာလည်းဖြစ်ပါတယ်။ရခိုင်မျိုးသားပါတီ ANP ဥက္ကဋ္ဌဒေါက်တာအေးမောင်ကိုနှုတ်ထွက်ခွင့်မပြုသေးဘဲဆိုင်းငံ့ထားပါတယ်။၄ရက်ကြာကျင်းပခဲ့တဲ့ပါတီဗဟုကော်မတီအစည်းအဝေးကအခုလိုဆုံးဖြတ်ခဲ့တာပါ။ဒီသတင်းကိုတော့ RIA သတင်းဌာနကပေးပို့ထားပါတယ်။ ANP ပါတီရဲ့၄ရက်တာကျင်းပတဲ့ဗဟုလုံးမှုဆောင်ကော်မတီညနာဆုံးအစည်းအဝေးမှာပါတီဘိုဩဂဒါဒေါက်တာအေးမောင်ကိုနှုတ်ထွက်ခွင့်မပြုဘဲနှုတ်ထွက်လော်ကိုပြန်လည်သုံးကပ်ဖို့ပါတီဝင်အများစုကတင်ပြလာကြတဲ့အတွက်ဒီတင်ပြချက်ပေါ်ဘိုအလုံးစုံဆော်ကော်မတီကသဘောတူဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။ဒေါက်တာအေးမောင်ကိုပါတီကတရားဝင်နှုတ်ထွက်ခွင့်မပြုသေးဘဲဒီလိုနှုတ်ထွက်လော်ကိုပြန်လည်သုံးသပ်နေတဲ့ကာလတည်းမှာဩဂဒါရာထူးကိုပါရည်စဲထားပြီးတော့အဲ့ဒီရာထူးနေရာအတွက်ပါတီကစူပွန်တာဝန်ယူဆောင်ရွက်နေတယ်လို့လည်းဆိုပါတယ်။ဒီလိုဒေါက်တာအေးမောင်နှုတ်ထွက်ခွင့်ပြုမပြုနှုတ်ထက်စာကိုပြန်လည်သုံးသပ်အရှင်ကာလတခုတည်းဆိုင်ငန်းထားတယ်ဆိုပေမဲ့ဘေကာလာတည်းအရှင်ယူဆိုင်ငန်းထားတယ်ဆိုတာတော့ပတိကထုတ်ပြန်ခြင်းရှိပါဘူးဒီလိုကတင်ထားတဲ့အချိန်မှာတော့ပြန်လည်သုံးသပ်ဖို့အတွက်အချိန်အတိုင်းလာဘူးတော့ပေးထားမယ်ဒါပေမဲ့နှုတ်ထွက်ပါကိုပြန်လည်သုံးသပ်နေတဲ့အချိန်အတွင်းမှာတော့ဥက္ကဋ္ဌနေရာကို yes man ထားမယ်ကျွန်တော်တို့ဘူအလုံးစုံတော်ကော်မတီကဆုံးပြပါတယ်။ဒေါက်တာအေးမောင်ဟာပါတီကနှုတ်ထွက်စာကိုပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကဗဟိုဌာနချုပ်ရင်းကိုပြပုတ်ခဲ့တာဖြစ်ပြီးသူ့အနေနဲ့နှုတ်ထွက်စာကိုရုပ်သိမ်းပြီးပါတီကိုပြန်လာမှာမဟုတ်ဘူးလို့လည်းမီဒီယာကိုဖြေကြားထားတာရှိပါတယ်။တရားဝင်နှုတ်ထွက်ခွင့်မပြုဘဲအရှင်ယူဆိုင်ငံ့ထားတာဟာပြည်သူထောက်ခံမှုကိုရယူပြီးပါတီသစ်တထောင်လာနိုင်ဖို့ရှိတဲ့ဒေါက်တာအေးမောင်အတွက်အ
ဟန်တာဖြစ်တယ်လို့လေပြည်သူတွေအကြောင်းဝေဖန်တယ်လို့ထွက်ပေါ်နေတာတွေ့ရပါတယ်။ဘိုးဩဂုတ်ကနှုတ်ထွက်စာတင်ထားတဲ့ကိစ္စပေါ်ရင်ပါတီညီလာခံကျင်းပနိုင်ရတဲ့လဲတာကျင်းပတဲ့ပါတီဝင်မျက်နှာစုံအစည်းအဝေးကထွက်ပေါ်လာတဲ့ဆုံးဖြတ်ချက်တွေကိုဇန်နဝါရီလ9ရက်နေ့နေ့လယ်ပိုင်းက ANP ပါတီဌာနချုပ်ရုံးမှာမီဒီယာတွေနဲ့တင်းစားရှင်းလင်းပွဲတရက်ကိုပြုလုပ်ခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်မှာရှိတဲ့ဘော်ဒီတထောင်ကာကွယ်တော်ကိုထိမ့်သိမ်းဆောင်ရှောက်ဖို့လိုအပ်နေတယ်လို့သိရပါတယ်။ဘော်ဒီတထောင်ကာကွယ်တော်ဟာဧက14,000ကျော်ကျယ်ဝန်းပြီးအပူပိုင်းဒေသမိုးနှဲရေရှားဖြစ်တဲ့အတွက်စိုက်ပျိုးတဲ့သစ်ပင်တွေရှင်သန်မှုခက်ခဲနေပါတယ်။ဒီသတင်းကိုတော့မြစီမာ TV ရဲ့မိတ်ဖက်သတင်းဌာနဖြစ်တဲ့မုံရွာကီဆက်ကပေးပို့ထားပြီးသတင်းတော့ဘုံနိုင်ဖြူကဆက်လက်တင်ဆက်ပေးမှာပါ။စကိုင်းတိုင်းဒေသကြီးမုံဟာမြို့နယ်တွင်းရှိဘော်ဒီတထောင်ကျူတင်ကာဝယ်တော်ကိုစိမ့်လန်းစုပြီးအောင်လုပ်ဖို့နဲ့ထိန်းသိမ်းသောက်လျှောက်ဖို့အတွက်လိုအပ်ချက်တွေအများကြီးရှိနေပြီးပြည်သူတွေပူးပေါင်းပါဝင်ဖို့လိုအပ်တယ်လို့အစိုးရကာဝယ်တော်ကိုစာတမ်းသုတေသနပြုလုပ်ခဲ့တဲ့မုံဟာစီးပွားရေးတက္ကသိုလ်ဘောဂဗီရာဌာနကပမောက်ကဒေါက်တာခင်တီတာငင်းကပြောပါတယ်ဘော်ဒီတထောင်ကာဝယ်တော်ရဲ့ area က14,020 ဧကရှိတယ်အော်လက်ရှိအနေထားဒီစိုက်ပျိုးပြီးတဲ့ area ကဧက9000ရှိတယ်။အဲ့ဒီဧက9000တွေကတဝက်လောက်ကတော့အောင်မြင်တယ်လို့ပြောနိုင်တယ်။ကျွန်တဲ့တဝက်လောက်ကပြန်ပြီးတော့မှစိုက်ဆရာရှိရာတွေလည်းစိုက်နေရအောင်မယ်။ပြန်ဖြည့်ပေးရမှာပေါ့နော်။ပြန်ဖြည့်ပေးရမှာရှိတယ်။ခုန14,000တွေကမှဧက9000နှုတ်ပြီးတော့ကျန်တဲ့အပိုင်းကလည်းပဲဆက်ပြီးတော့မှဆောင်ရွက်ရမှာဖြစ်နေသေးတယ်။အဲ့တော့ဒီအတိုင်းအတာပြီးမြောက်ဖို့ဆိုလို့ရှိရင်အများကြီးလိုနေသေးတယ်။ဒီဝန်ကြီးဌာနကလှုပ်ဆောင်နေသလိုပဲပြည်သူလူထုကလည်းပဲပါဝင်ပြီးတော့မှဖြည့်ဆည်းပေးလိုက်နိုင်မယ်ဆိုရင်တော့ခုနကတော့ညှော်မှန်းထားတဲ့အချိန်ကပို့ပြီးတော့မှတိုးသွားမယ်ပို့ပြီးတော့မှမြန်မြန်ရောက်ရှိမယ်လို့ညှော်မှန်းထားပါတယ်ဘွေးတထောင်ကျူတင်ကာဝယ်တော့ဒီမှာတစ်ပင်ဆိုင်ခင်နေစိုက်ပျိုးနေပြီမဲ့မအောင်မြင်သေးဘူးလို့လည်းပေါမောက်ခတော်ခင်တီတာကြီးကအခုလိုပြောပါတယ်ခုမှဆိုရင်ဒါတစ်ပင်ဆိုင်ထားတာရှိတယ်ဒါပေမဲ့တစ်ပင်ဆိုင်ပြီမအောင်မြင်သေးဘူးအဲ့တော့အဲ့ထက်ကတဝက်လောက်ကတခါပြန်ပြီးတော့စိုက်ဖို့တို့နေတယ်ကာကွယ်တော့ထင်းထင်းဆောင်ရှောက်ဖို့အတွက်ဒီနိုင်ငံတော်ဆွေရအနေနဲ့ခံပေးနိုင်တဲ့ဝန်ထမ်းအင်အားကိုလိလာတဲ့အခါမှာကျတော့လည်းပဲစုစုပေါင်း10ဦးပဲရှိပါတယ်အဲ့တော့ဒီ10ဦးရဲ့အင်အားနဲ့ဟိုအမြဲတမ်းဟိုစိုက်တဲ့အချိန်မှာလည်းသူတို့ပြင်သူတို့ကဘယ်လိုနည်းနဲ့သွားနေရလဲဆိုတဲ့အခါကျစိုက်တဲ့အချိန်မှာတော့ဒီနေ့စားအလုပ်သမားတွေငှားပြီးစိုက်တယ်ပြီးတဲ့အခါမှာဒီလေးစောင့်ကြည့်ကြည့်ရှုဖို့ကျတော့လည်းပဲတည်တံ့ဝန်ထမ်းမထားနိုင်ဘူးဒီ10ယောက်ကပဲကြည့်ဆိုရတဲ့အခါကျတော့လည်း10ယောက်နဲ့ဒီဧကကိုပြန်ပြီးတော့မှကာပါဖြစ်အောင်ကြည့်ဖို့ဆာမလွယ်ဘူးအဲ့တော့ဒါဆိုလို့ရှိရင်လိုအပ်တဲ့ budget အဓိကတော့ budget လည်းလိုအပ်သွားတယ်နောက်တစ်ခါထိန်းသိမ်းစောင့်ရှောက်မဲ့အလုပ်သမားလည်းလိုအပ်တယ်အပူပိုင်းဒေတာစိမ့်လန်းဆိုပြီးရွေးတဲ့တပင်ဆိုင်ခင်းဟာတကယ်လိုအပ်တဲ့လုပ်ငန်းဖြစ်ပြီးဘွေးတထောင်ကာကွယ်တော်ရဲ့တပင်ဆိုင်ခင်းအောင်မြင်မှုတော့ဟာ90ရာခိုင်နှုန်းမှရှိရလို့ကာကွယ်တော်ရဲ့တော်ကောင်ဦးနော်ရာကအခုလိုပြောပါတယ်အခုကျွန်တော်စိုက်နေတဲ့ဆိုင်ခင်းတွေကတော့ရာခိုင်နှုန်း85-90မှာကျွန်တော်အောင်မြင်လာရှိပါတယ်ကျွန်တော်က2015မှာစရောက်တယ်2016ဆိုင်ခင်းကျွန်တော်စစိုက်ပါတယ်2019ကိုစိုက်ပြီးခဲ့ပါပြီကျွန်တော်ရဲ့ဟိုဟာဒီပင်ရှင်ပင်ဒီဇင်ဘာအကောင့်တင်ရဆိုလို့ရှိရင်ကျွန်တော် 90-95 အိုက်ချားမှာရှိပါတယ်ပြအောင်မင်းမှုဝိုင်းဒေတာဆိုင်လန်းဆိုပြီးအတွက်တကယ်လိုအပ်တဲ့လုပ်ငန်းကြီးဖြစ်ပါတယ်ကျွန်တော်တို့ဒီစိုက်ခင်းကြီးလုပ်တယ်ဆိုတော့မအားကြောင့်လဲဆိုတော့အခုကမြားကျွန်တော်မြင်နေရတဲ့အတိုင်းမှာတောင်းနေတဲ့ကဒုံးတွေဖြစ်သွားတယ်ဗျအဲ့ကကျွန်တော်အပင်တွေများများစိုက်နိုင်မှဒီနေရာကိုရေဝေရေလဲထိမ့်ထိမ့်ချင်းပြီးတော့မြေစီးပြန်လဲထိမ့်ထိမ့်ချင်းပေါ့နော်အဲ့ဒီလုပ်ငန်းကြီးဟိုဟာအဲ့ဒီသဘောတရားကြီးတက်ရောက်မှဖြစ်တဲ့အတွက်ဒီစိုက်ပြူကြီးကျွန်တော်second လုပ်တဲ့လုပ်ငန်းလုပ်ကိုလုပ်ပေးရမယ်အနေထားဖြစ်ပါတယ်ဗျယခုလက်ရှိချိန်မှာကာကွယ်တော် area တွင်ရေခန့်ချင်းတူပေါ်တာလေရေဝင်ရေလဲထိန်းသိမ်းခြင်းနဲ့မြေပြင်ပြန်လဲထိန်းသိမ်းခြင်းလုပ်ငန်းတွေကိုတည်တော်ဦးစီးဌာနနဲ့အပူပိုင်းဒေသစီးနှံစုပြည်ဌာနကနေလှုပ်ဆောင်နေရလို့သိရပါတယ်ဘွေးတထောင်ကာကွယ်တော်ဟာဧက14,000ကျော်ကျင်းဝင်ပြီးအပူပိုင်းဒေသမိုးနှဲရေရှားဖြစ်တဲ့အတွက်စိုက်ပျိုးတဲ့တပင်းတွေရှင်သန်မှုခက်ခဲနေပါတယ်မြန်မာနိုင်ငံမှာတည်တော်ဖုန်းလန်းတဲ့ area ဟာတဖြည်းဖြည်းလျော့နေလာပြီး1990ခုနှစ်မှာ59.9% ခန့်လုံးရှိခဲ့ပြီး2012ခုနှစ်မှာတော့49.9%ခန့်လုံးသာရှိတော့တယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံရဲ့အကြီးဆုံးတစ်သီးဝလံဟင်းသီးဟင်းရွက်နဲ့ပန်းမန်အဆင့်မြင့်လက်ကားဈေးတစ်ကြီးကိုအင်းစိန်မြို့နယ်ရွှေပြည်သာလမ်းနဲ့ပလဲလမ်းတောင်တငင်းကုန်းပူတာအနီးမှာ2018ခုနှစ်ဒီဇင်ဘာလ26ရက်နေ့ကစတင်ပြီးဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။အဲ့ဒီဈေးကြီးရဲ့အခြေအနေတချို့ကိုတော့စီးပွားရေးတရိန်နောက်ကိုအောင်သူရကတင်ဆက်ပေးပါပါ။ကျွန်တော်နာမည်ဇော်မှုပါသူပြကန်းနာစီကလာဝယ်တာပါစစ်စစ်ကြီးမှာလာဝယ်တာပေါ့နော်အဲဒီမှာဝယ်တာတော့နည်းနည်းဝယ်လို့လည်းကောင်းတယ်ပေါ့နော်လမ်းလေးခြေတဲ့အခါကျသွားရလာရစားအကုန်
ဆိုပါဦးတန်လည်းတန်ပါတယ်ဟုတ်လည်းကနေတော့အဆင်ပြေပါတယ်မလို့နေတော့ပေါ့ကိုရတော့အဆင်ပြေပါတယ်အဆင်ပြေလို့ရောင်းနေရတာပါပဲအဲနိုင်ငံစီးပွားရေးအတွက်ကလည်းဒါတကယ်ကို exchange center ကြီးတစ်ခုဖြစ်လာမယ်ဆိုရင်ခုနကုံစင်းနှုံးဒီတည်ငြိမ်ရေးကိစ္စတွေကျွန်တော် demand နဲ့ supply match လုပ်ဖို့ကိစ္စတွေနောက် data ပေါ့နော်ဟိုအများအားပြောနေတယ်ဆိုရင်ဗမာပြည်မှာ data ကအင်မတန်မှဟိုကောက်ရတာခက်ခဲတယ်မှန်ကန်မှုရှိမရှိဆိုတာလည်းမသိကြဘူးအဲ့ဒါတွေကိုလည်းကျွန်တော်တို့ကဒါကိုဖြည့်ရှင်းနိုင်အောင်ပေါ့နော်ကျွန်တော်ဈေးမှာဆိုတာdata ကောက်ပြီပေါ့เนาะစပြီးတော့ကုန်စည်နှုန်း data ကောက်မယ်အယောင်းဝင်ဖောက်ကားမှု data တွေကောက်မယ်တိတိကျကျကောက်မယ်ဆိုတော့ဒါတွေကိုကျွန်တော်တို့ဒါဆက်လုပ်ပြီးတော့ဒီစိုက်ပျိုးရေးဝန်ကြီးဌာနလည်းကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်ဒီ data တွေရောနောက်တစ်ခါဒီဟိုဓာတ်ကြွန်းကြံနေစစ်ဆေးတဲ့အပိုင်းတွေရောကျွန်တော်ဆက်ပြီးတော့ကျွန်တော်ဟိုလှုပ်ဆောင်နေပါတယ်ခင်ဗျဆိုတော့အဲ့ဒါတွေအတွက်လည်းကျွန်တော်ကတစ်ဖက်တစ်လမ်းဒီနိုင်ငံတော်အတွက်ကိုလည်းကျွန်တော်က contribution အနေနဲ့ကျွန်တော်ဟိုဖြစ်လာနိုင်ပါတယ်ဒီတင်းငူလကားစီကိုဒီနေ့မှာ26ရက်နေ့မှာစတင်ပြီးတော့အကျိုးဖွင့်လင်းတဲ့သဘောမျိုးနဲ့ဈေးဖွင့်လင်းခဲ့ပါတယ်။ဒီတင်းငူလကားစီမှာဆိုလို့ရှိရင်ဒါတင်းငူလကားစီစီမံငင်းရဲ့ပထမဦးဆုံး phase 1ဖြစ်တဲ့ဈေးရုံအမှတ်1နဲ့3ပေါ့နော်ဈေးရုံ3ရုံကလုံးဝပြီးစီးသွားပြီဖြစ်ပါတယ်။ဈေးရုံ3ရုံမှာဆိုရင်စံရံပေါင်း 9,000 နဲ့ 600 ပါဝင်တာဖြစ်ပါတယ်။အခုလဲကျွန်တော်တို့ကတင်းငူမှာတော့ဒီနေရဟိုဖွဲ့တွေကတော်တော်တိုင်းလာရောက်နေကျွန်တော်တို့ဒီဟိုပါပေါ့လေ ground market ပေါ့ကျွန်တော်ဒီဟိုစိုက်ပျိုးထုတ်လုပ်သူတွေတိုင်းလာရောက်လို့ရတဲ့ဈေးရုံကိုကျွန်တော်တိစောက်ပေးထားတယ်အဲ့ဒီထဲမှာဆိုလဲဒါတောက်လျှောက်ကိုလာပြီးတော့ရောင်းနေကြတယ်ဒါပေမဲ့ပို့ပြီးတော့ဒီထက်ကြဲကြဲပြန့်ပြန့်ဖြစ်ဖို့ပေါ့နော်အဲ့ဒါတော့ကျွန်တော်တို့စူးစမ်းနေပါတယ်ကျွန်တော်လက်ရှိမှာကျွန်တော်ဈေးကိုအခု soft opening ကာလပေါ့နော်ပြောမယ်ဆိုရင်ဒါနှစ်ပတ်လောက်အချိန်တွင်းမှာဆိုတော့ကျွန်တော်ကဘာအောင်အယုံစိုက်နေလဲဆိုတော့ဒီဈေးကိုကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဈေးတွေတွေဖွင့်နိုင်ရေးပေါ့နော်ဒီမှာရှိပြီးသားဈေးတွေတွေဖွင့်နိုင်ရေးကိုကျွန်တော်အာယုံစိုက်နေတယ်အာယုံစိုက်ပြီးတော့ကျွန်တော်ကလာဝယ်တဲ့လူတွေကိုကျွန်တော်တို့ဖိတ်ခေါ်တာလုပ်နေတယ်နေ့စဉ်လည်းဟိုတို့ဈေးလာဝယ်သူတွေကိုလည်းပဲဟိုတို့ဒီအနီးနားလာဝယ်ရင်ညစ်သူမဆို900 refund ပြန်ပေးပါတယ်နောက်တစ်ခါအိုးအင်းဒီမြေဝယ်မယ်3000ဘူးလောက်ဝယ်မယ်ဆိုရင်1500 2000 3000ဘူးနဲ့အထက်ဝယ်ရင်3သိန်းဘူးနဲ့အထက်ဝယ်ရင်9000 6000ဥရိုအနေနဲ့ဝယ်လာဝယ်သူတွေရဲ့မတော်ရင်ငှားလာတဲ့ဈေးကလေးကြည့်အောင် refund ပြန်အနေရမျိုးတွေရှိပါတယ်နောက်ပြီးတော့တသိန်းဝယ်မယ်ဆိုလို့ရှိရင်လည်းဟို3သိန်းဘူးနဲ့အထက်ဝယ်မယ်ဆိုလို့ရှိရင် 2000 ကနေ 3000 3သိန်းဘူးနဲ့အထက်ဝယ်ရင်9000ကနေ 6000 ဆိုပြီးတော့သူတို့လာဝယ်တဲ့မတော်ရင်ကဈေးလေးတွေအတွက်ကိုဥရိုအနေနဲ့ refund အမီနေရာတွေရှိပါတယ်အားသာပတ်မှာတော့2018 MLL Charity Cup ပြိုင်ပွဲမှာရန်ကုန် United အသင်းကရှမ်း United အသင်းကို penalty အဆုံးအဖြတ်နဲ့အနိုင်ယူပြီးရာသီအဖွင့် Champion ဆုကိုရရှိခဲ့ပါတယ်။ဒီပွဲပြီးမှာတော့ရန်ကုန်နီးပြဦးမျိုးမင်းထွန်းကဒီနှစ်မှာပြည်တွင်းဆုပလာနှစ်ခုစလုံးကိုရရှိအောင်ကြိုးပမ်းသွားမှာဖြစ်တယ်လို့ပြောဆိုသွားခဲ့ပါတယ်။ဒီသတင်းအသေးစိတ်ကိုတော့မြစီမားရဲ့အားကစားသတင်းတောက်ကိုကျော်သူရကဆက်လက်တင်ဆက်ပေးမှာပါ။2018 MNN Charity Cup ပြိုင်ပွဲမှာရန်ကုန် United အသင်းကရှမ်း United အသင်းကို penalty ဆုံးဖြတ်နဲ့အနိုင်ယူပြီးရှားသူဖွင့် Champion ဆုကိုရရှိခဲ့ပါတယ်။ရန်ကုန်အသင်းနဲ့ရှမ်းအသင်းတို့ဟာပွဲချိန်မိနစ်90ပြင်တစ်ဖက်နှစ်ဂိုးစီတည်ကြနေလို့ penalty ဆုံးဖြတ်ကံသွင်းခဲ့ကြရပါတယ်။ရန်ကုန်အသင်းဘက်က4ဂိုးဝင်အောင်ကံသွင်းနိုင်ခဲ့ပြီးရှမ်းအသင်းဘက်က2ဂိုးသာဝင်အောင်ကံသွင်းနိုင်ခဲ့လို့ရန်ကုန်အသင်းကအနိုင်ရပါခဲ့ပါတော့။ဒီပွဲပြီးမှာတော့ရန်ကုန်နီးပြဦးမျိုးမင်းထွန်းကအခုလိုပြောပါတယ်ကျွန်တော်တို့ရန်ကုန် United ကနှစ်နှစ်စတိုက်ရှိသွားပါပြီချန်ပီယံတိလဲတွေ့လဲနဲ့ဒုတိယနှစ်ကြိမ်နှစ်ကြိမ်နှစ်နှစ်စတိုက်ဒုတိယနေရာမှာပြီးတော့ကျွန်တော်၄နေရာရခဲ့ပါတယ်ဒီနှစ်မှာပထမဆုံးပွဲဥထွက်မှာရှမ်းကိုရှမ်းလို့အသင်းကြီးမျိုးနိုင်ပြီးတော့ကျွန်တော်ဖလားပထမဆုံးဖလားတစ်ခုရရှိတဲ့အတွက်ပြောအတိုင်းမသားဝမ်းလို့ပြောမလဲအတိုင်းမသိဝမ်းသာပါတယ် EFC မှာကျွန်တော်အဆင့်တစ်ခုရအောင်ကစားမယ်နောက်ပြီးတော့ကျွန်တော် MNN နဲ့ဒီအောင်ဆန်းရှိမှာရောချန်ပီယံဖလားရအောင်ကျွန်တော်အဆွမ်းကုန်ကြိုးစားမှာဒါပေမဲ့ကျွန်တော်ဂရီတော့မပေးပါဘာလို့ဆိုတော့ဂရီတလုံးကိုကျွန်တော်လွယ်လွယ်နဲ့ဘာတော့မှမပေးပါဘာလို့ဆိုဖြစ်နိုင်တာမဖြစ်နိုင်တာကျွန်တော်ကြည့်ပါဖြစ်နိုင်အောင်တော့ကျွန်တော်အဆွမ်းကုန်ကြိုးစားပါခင်ဗျာ
ဒီပွဲစဉ်မှာကွင်းဝင်ကြီးသိန်း80အထိရခဲ့ပြီးမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဦးစိုးစောကငွေကြက်သိမ်းပေးတယ်။မြန်မာမျိုးမီးလီဥက္ကဋ္ဌနဲ့ဇွဲကနေ United အသင်းပိုင်ရှင်ဦးလာထေးကငွေကြက်10သိန်း၊ရန်နာဝန် SC အသင်း၊ Shanghai United အသင်းနဲ့ Yangon United အသင်းတို့ကငွေကြက်10သိန်းတွေလိုလံခဲ့ကြပါတယ်။အလွန်ဝေစုစုပေါင်း350အထိရရှိခဲ့ပြီးပရိဒလူမှုအဖွဲ့အစည်း၅ခုကိုငွေကျပ်300,000ကျပ်ပေးရပြန်ခဲ့ပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတွေဘက်မှာတော့ဆီးရီးယားနိုင်ငံအနောက်မြောက်ပိုင်းမှာရှိတဲ့အာရှဂျီဟတ်အခြေစိုက်စခန်းတစ်ခုမှာပေါက်ကွဲမှုဖြစ်ပြီးအရက်သား9ဦးအပါအဝင်23ဦးသေဆုံးခဲ့တယ်လို့စောင့်ကြည့်အဖွဲ့တစ်ဖက်ကပြောပါရတယ်။ဆီးရီးယားမှာတိုက်ခိုက်နေကြတဲ့အစွန်းရောက်အုပ်စုတွေအတွင်းအာရှကဂျီဟတ်အစွန်းရောက်အဆင့်အသီးသီးကပါဝင်နေပြီးအများစုကတော့ဘဟုအာရှနဲ့တရုတ်ရှင်ကျန်းပြည်နယ်ကဝီဂါမွတ်စလင်တွေဖြစ်တယ်လို့သိရပါဗျ။ပေါက်ကွဲရတဲ့အကြောင်းရင်းကိုသေချာမသိရသေးပေမဲ့လူမှုမီဒီယာကတက်ကြွလှုပ်ရှားသူတွေကတော့ကားပုံးပေါက်ကွဲခြင်းဖြစ်တယ်လို့ဆိုကြပါဗျ။ဒီပေါက်ကွဲမှုမှာဂျီဟတ်တိုက်ခိုက်ရေးအများစုအပါအဝင်ဒဏ်ရာရသူဓာတ်ဆင်းများစွာရှိခဲ့တယ်လို့သိရပြီးအခြေစိုက်စခန်းရဲ့အဆောက်အုံတွေအားလုံးနှိပါပျက်စီးခဲ့တယ်လို့သိရပါဗျ။ညစီမတီဗီကနေဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေကိုတော့မြစီမဝက်ဘ်ဆိုက်နဲ့မြစီမ Facebook စာမျက်နှာမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။ပရိသတ်များအားလုံးတာယာပျော်ရွှင်တဲ့ညချမ်းအချိန်အခါကိုပိုင်ဆိုင်နိုင်ကြပါစေ။